ချစ်လာစွာသောညီကိုမောင်နှမပေါင်းတို့ဒီကနေ့တာမကာလ26ကြိမ်မြောက်တနုံးနေ့မှာဖတ်ရတဲ့ကျမ်းစာကတော့ရှင်မာကုအခန်းကြီး9အခန်းငယ်38မှ43 45 49မှ48ထိဖြစ်ပါတယ်တပည့်တော်ကြီးယောဟန်ကသခင်ယေရှုကိုအခုလိုလျှောက်ထားပါတယ်ကိုတော်ဤနာမကိုသုံးပြီးနတ်ဆိုးတွေကိုနှင်ထုတ်နေတဲ့လူတယောက်ကိုတွေ့ခဲ့ပါတယ်။သူဟာတပည့်တော်တို့နဲ့အတူတဖွဲ့တည်းမဟုတ်တော့ကြောင့်သူ့ကိုနတ်ဆိုးတွေနှင်မထုတ်ဖို့တားခဲ့ပါတယ်လို့ပြောပါတယ်။ဒီအခါမှာသခင်ယေရှုက"သူအခုလိုငါနာမကိုသုံးပြီးနတ်ဆိုးတွေကိုနှင်ထုတ်နေတာကိုမတားပါနဲ့။ဘာဖြစ်လို့လဲဆိုတော့ငါဤနာမကိုသုံးတာကငါကိုယုံကြည်လို့သုံးတာပေါ့ငါကိုစန့်ကျင်တာမှမဟုတ်တာသင်တို့နဲ့စန့်ကျင်ပဲမဟုတ်တော့သူသည်သင်တို့ဘက်၌ရှိ၏တဲ့တချို့လူတွေကခရိယန်ဘာသာဝင်မဟုတ်ပေမဲ့ကျွန်တော်တို့နဲ့တဖွဲ့တဲ့မဟုတ်ပေမဲ့ခရိယန်စိတ်ထားရှိကြပါတယ်လူကသာအခြေအနေရတခြားဘာသာကွဲဖြစ်နေပေမဲ့စိတ်ထားကတော့ခရိယာစိတ်ထားရှိကြတဲ့သူတွေအများကြီးရှိပါတယ်သူတို့ဟာသူတို့ပရိဒတ်လုပ်ငန်းတွေလုပ်ကြတယ်အနစ်နာခံပြီးကူညီကြတယ်နှီးဆက်သောသူတွေအပေါ်မှာချစ်ချင်းမေတ္တာထားကြတယ်ဒီလူတွေဟာခရိယာဘာသာဝင်မဟုတ်ပေမဲ့ကောင်းငင်ဘုံကိုဝင်ကြရပါလိမ့်မယ်ကယ်တင်ခြင်းခံကြရပါလိမ့်မယ်ဘာဖြစ်လို့လဲဆိုတော့ယေရှုဖျားရှင်ကငါကိုသခင်သခင်ဟုခေါ်တော်သူတိုင်းကောင်းငင်ဘုံကိုဝင်ရနိုင်မည်မဟုတ်ငါခမည်းတော်၏အလိုတော်ကိုဆောင်ရွက်တော်သူသာဖြင့်ကောင်းငင်ဘုံသို့ဝင်ကြရနိုင်မည်လို့မိန့်တော်မူပါれရှင်မာတိဟုအခန်းကြီး9အခန်းငယ်27ငါကိုသခင်သခင်လို့ခေါ်တာဘယ်သူတွေလဲခရိယန်တွေပါပဲဒါကြောင့်ယုံကြည်သူခရိယဘာသာဝင်ပဲကောင်းငင်ဘုံဝင်ရလိမ့်မယ်တခြားဘာသာတွေငရဲသွားရလိမ့်မယ်လို့တချို့လူတွေကဟောပြောနေတာအင်မတန်မှားပါတယ်ဖျားသခင်ဟာအဲ့ဒီလောက်ဘာသာရေးမှာတယူတန်တဲ့ဖျားမဟုတ်ပါဘူးချစ်ချင်းမေတ္တာကြီးမားတဲ့ဖျားသခင်ဖြစ်တော်မူပါတယ်ဒါကြောင့်ယုံကြည်သူခရိယဘာသာဝင်မဟုတ်ပေမဲ့ကောင်းငင်ဘုံကိုဝင်နိုင်ပါれ။သင်တို့ကိုမဆန့်ကျင်တော်သူသည်သင်တို့ဘက်၌ရှိ၏ဆိုတဲ့အတိုင်းဒီလူတွေဟာခရိယန်ဘာသာကတုံသင်တဲ့အတိုင်းလူတိုင်းပေါ်မှာမြစ်တာထားတယ်လေ။သူတို့ကခရိယန်ဘာသာရဲ့တရားတော်ဖြစ်တဲ့ချစ်ချင်းမေတ္တာကိုမဆန့်ကျင်ကြပါဘူး။သဘောတူလိုက်ကျင့်ကြပါれ။စိတ်ကောင်းနှလုံးကောင်းရှိကြတဲ့သူတွေလည်းဖြစ်ပါတယ်။နောက်ပြီးသူတို့ဟာယေရှုဖျားရှင်ကိုတွယ်ဝိုက်သောဤအဖြစ်ကိုးကွယ်နေတဲ့သူတွေလည်းဖြစ်ပါတယ်။ခရိယန်တွေလိုတော့တနုံးနေနေဖျားကြောင်တက်ကြတဲ့သူတွေမဟုတ်ပေမဲ့ဖျားသခင်ကိုစိတ်ဝိညာဉ်ထဲကပဲဖြစ်စေအမှန်တရားကိုကြင်ကြံခြင်းအဖြစ်၎င်းကိုးကွယ်နေကြပါတယ်။ယေရှုဖျားရှင်ကဘာသာကွဲစာမရိတန်အမျိုးသမီးကိုရေရင်းမှာတုန်းကမိန့်တော်မူခဲ့သလိုပေါ့ဖျားသခင်ကိုကိုးကွယ်သူမှန်သမျှတို့သည်ခမည်းတော်ကိုစိတ်ဝိညာဉ်အားဖြင့်၎င်းတမာတရားအမှန်တရားအားဖြင့်၎င်းကိုးဝယ်ရမည့်အချိန်ကာလသည်ယခုပင်ရောက်လျက်ရှိ၏ရှင်ယောဟန်အခန်းကြီး4အခန်းငယ်23တချို့ခရိယာမဟုတ်တဲ့ဘာသာကွဲတွေကသခင်ယေရှုရဲ့နာမည်ကိုတောင်မကြားဘူးကြပါဘူးကြားတောင်မကြားဘူးတာဘယ်လိုလုပ်သွားပြီးယုံကြည်ရမှာလဲဒါပေမဲ့လူသားအားလုံးတွေဖျားဆိုတာဘာလဲလို့ဘယ်လိုထုတ်ဖော်ပြောထားသလဲဆိုတော့ဖျားသခင်သည်ချစ်ချင်းမေတ္တာဖြစ်တော်မူ၏ချစ်ချင်းမေတ္တာရှိတော်သူသည်ဖျားသခင်နှင့်သက်ဆိုင်၏ရှင်ယောဟန်ဩဝါဒစာပထမဆုံးအခန်းကြီး4အခန်းငယ်8ဒါကြောင့်လူကခရိယန်ဘာသာတည်းရောက်မနေပေမဲ့အဲ့ဒီဘာသာကွဲကချစ်ချင်းမေတ္တာရှိတဲ့သူဖြစ်နေရင်
သူဟာဘုရားသခင်နဲ့သက်ဆိုင်သူပါပဲကျွန်တော်တို့ခရိယံဘာသာကငါနဲ့ဘုရားပြည်လည်းရင်ပြီးတာပဲငါကဘုရားကိုကိုးကွယ်နေရင်ပြီးတာပဲဘေးပဝန်းကျင်ကလူတွေနဲ့ဘာမှပတ်သက်စရာမလိုဘူးကိုကောင်းရင်ပြီးတာပဲလို့ခံယူတဲ့ဘာသာမဟုတ်ပါဘူးဘေးပဝန်းကျင်ကလူတွေနဲ့သိကိုပတ်သက်နေရတဲ့ဘာသာဖြစ်ပါတယ်သူတို့ကိုလစ်လျူရှုထားပြီးဖြစ်ခြင်းအဖြစ်ပြစ်ထားလို့ရတဲ့ဘာသာမျိုးမဟုတ်ပါဘူးဘေးပဝန်းကျင်ကလူတွေကိုကျေးဇူးပြုရင်ငါဖះကိုကျေးဇူးပြုတာနဲ့အတူတူပဲတဲ့ငါသည်အစာရည်စာငတ်တော့အခါသင်တို့သည်ငါကိုကြွေမွေးကြ၏ငါသည်ဖះနာတော့အခါသင်တို့သည်ငါထံလာပြီးဂယုစိုက်ကြ၏လို့ယေရှုဖះရှင်ကတွန်သင်တော်မူပါတယ်အဲ့လိုကိုယ်ဘေးပဝဉ္ဇဉ်ကဒုက္ခတွေဒီကိုကိုငြီးဆောင်လျှောက်ခြင်းဟာငါဖះကိုကိုငြီးဆောင်လျှောက်ခြင်းပဲဖြစ်တယ်လို့ဆိုထားပါတယ်။ဒါကြောင့်အဲ့လိုကိုငြီးဆောင်လျှောက်ရာကအကျိုးကုသိုလ်ရကိုရပါလိမ့်မယ်။ဒီလိုပါပဲဘေးပဝဉ္ဇဉ်ကလူတွေကိုကိုကလမ်းကောင်းမပြဘဲလမ်းမကိုရောက်စေတယ်ဆိုရင်တော့ကိုမှာအကြီးအကျယ်တာဝန်ရှိပါတယ်အဲ့လိုလူကိုဖះကဘယ်လောက်မုန်းတယ်လဲဆိုတော့သူ့ရဲ့လယ်ဘင်းမှာကြိတ်ဆုံကြောက်ဆွဲပြီးပင်လေတဲကိုပြစ်ချစရာကောင်းတယ်တဲ့ကျမ်းစာထဲမှာဒီထည့်ရက်ဆက်တဲ့စကားလုံးမရှိတော့ပါဘူးသူတပားကိုလမ်းမရောက်စေတာပဲဖြစ်ဖြစ်ကိုကိုယ်တိုင်အပြစ်ထဲရောက်စေတာပဲဖြစ်ဖြစ်အဲ့လိုအပြစ်မျိုးမကြားရောက်စေဖို့အပြစ်သူပိုးတဲ့လမ်းကိုအဝေးကြီးကလေးကဝေးဝေးရှောင်ကြရမှာပါဘယ်လောက်ထိအပြစ်ကိုရှောင်သင့်တယ်လဲဆိုတော့သင်ရဲ့လက်ကသင်ကိုအပြစ်ထဲရောက်စေတယ်ဆိုရင်သင်လက်ကိုဖျက်ပစ်ဖို့ဝင်မလေးပါနဲ့တဲ့ဒါဟာတကယ်လက်တွေ့လုပ်ဖို့ပြောတာတော့မဟုတ်ပါဘူးအပြစ်ထဲမကြောက်ရောက်စေဖို့ဘယ်လိုနည်းနဲ့ပဲမဆိုပြက်ပြက်သားသားရှင်းထုတ်ပြရမယ်လို့ယေရှုဖះရှင်ကမိန့်တော်မူပါတယ်။အပြစ်ကလူကိုမသေးမချင်းနှိပ်စက်နေတာဖြစ်လို့အခုလိုမဖြစ်ဖြစ်တဲ့နည်းနဲ့အပြစ်ကိုရှောင်ခိုင်းတာပါ။ယေရှုဖះရှင်ကိုတော်တိုင်ကအပြစ်ကိုဘယ်လောက်အထိစွန့်စွန့်စားစားရှောင်ခဲ့တယ်လဲဆိုတာစဉ်းစားဆင်ခြင်နိုင်ဖို့ရှင်ပေါလုကဟေဘရဲဥဩဝါဒစာအခန်းကြီး7မှာအခုလိုရေးထားပါတယ်။ကိုတော်သည်အပြစ်ရှိသူတို့၏မုန်းတီးဆန့်ကျင်မှုကိုမြည်မြအထိခံတော်မူခဲ့ကြောင်းထောက်ရှုစဉ်းစားကြလော့။ဒို့မှသာသင်တို့သည်စိတ်ပြည့်အာရော့ခြင်းနှင့်ကင်းဝေးကြလိမ့်မည်။သင်တို့သည်အပြစ်ဒူးဆိုင်ကိုတော်လှန်တိုက်ခိုက်ရာတွင်သူဤမြေကြတဲ့အထိစန့်ကျင်ခြင်းမပြုလုပ်ဖူးသေးပေ။ဘာသာသူတို့အပြစ်ဒူးဆိုင်ကိုတော်လှန်တိုက်ခိုက်ရာမှာသူဤမြေကြတဲ့အထိစန့်ကျင်တော်လှန်ပါ။သင်အတွက်အကျိုးထူးပါလိမ့်မယ်။နားဆင်သူအားလုံးပေါ်ဖျားသခင်ကောင်းကြီးမင်္ဂလာများခံစားကြရပါစေ။